မွန်ပြည်နယ်ရေမြို့နယ်မောကနေကျေးရွာရေးတံဖြူစီရဲ့ကလမှာရေးမြို့နယ်ကျေးလက်လန်းဦးစီးမှုဦးရဲနီလင်းကိုလက်နက်ကိုင်အဖွဲ့တစ်ခုကဖမ်းဆီးသွားတယ်လို့စစ်ကောင်စီနဲ့နှီးဆက်သူတွေကတန်လွင်တိုင်းကိုအတည်ပြုပါရယ်ပြီးခဲ့တဲ့ဩဂတ်စတ၁ရက်နေ့မနက်7:00နာရီချိန်လောက်မှာရေးမြို့နယ်ကျေးလက်လန်းဦးစီးမှုဦးရဲနီလင်းဟာရေးမြို့ကနေမော်လမြိုင်မြို့သို့အပြန်မှာဖမ်းဆီးခံလိုက်ရတာပါကျေးလက်လန်းဦးစီးမှုဦးရဲနီလင်းဖမ်းဆီးခံရပြီးနောက်လက်ရှိအချိန်ထိမိသားစုနဲ့အဆက်အသွယ်မရသေးသလိုသူ့ကိုယ်ပဲ့အဖွဲ့အစည်းကဖမ်းဆီးသွားလဲဆိုတာထုတ်ပြန်ထားတာမရှိသေးပါဘူးရေးတံဖြူစီရကလမ်းမှာပြီးခဲ့တဲ့ဂျွန်လာကစပြီးကရင်မျိုးသားလက်မျိုးရေးတမတော် KNL နဲ့ပြည်သူ့ကာကွယ်ရေး PDF ပူးပေါင်းတပ်ဖွဲ့မကြာခဏစစ်ဆေးတာတွေရှိနေသလိုစစ်ကောင်စီနဲ့ပတ်သက်တဲ့သူတွေကိုဖမ်းဆီးတာတွေလှုံ့ဆော်နေပါတယ်စစ်ကောင်စီကတော့ဝန်ထမ်းတွေအနေနဲ့နှဲကြော်ခရီးသွားလာပါကရေးမျိုးနယ်အခြေဆိုင်စစ်ကောင်စီစစ်စင်ရေးကိုယ်ကဲမှုဌာနချုပ်စကခ19ဌာနချုပ်ထံတင်ပြပို့ဖို့နဲ့ခွင့်ပြုချက်ရမှာခရီးသွားလာကြဖို့ဌာနဆိုင်ရာအလုံးကိုပြီးခဲ့တဲ့ဂျွန်23ရက်နေ့ကတည်းကညွှန်ကြားထားပါတယ်စေယောချိုကြီးကြီးညာထားတဲ့ရေးမြို့နယ်ဟာစစ်တပ်အာဏာသိမ်းကာလအတွင်းစစ်ကောင်စီတရင်တပ်စခန်းနဲ့ဌာနဆိုင်ရာရုံးတွေမကြခဏတိုက်ခိုက်ခံရပြီးနေမြေတချို့ကိုလည်းတော်လှန်ရေးအင်အားစုတွေကထိန်းချုပ်လာနိုင်တဲ့မြို့နယ်တစ်ခုဖြစ်ပါတယ်